မင်္ဂလာပါအလဲပန်းဝက်ဒီပီမှာကြိုဆိုပါရစေဒီကနေ့ရဲ့ခေါင်းစည်းသတင်းတွေကတော့မျော်လင့်ချက်တွေကိုအကောင့်ထည့်ဖို့ရမှာကိုအားကိုကိုရမယ်လို့ထောင်ဆန်းစုကြည်ကလွတ်လပ်ရေးနေမိန်ကုန်းမှာထည့်သွင်းပြောကြားသွားခဲ့ရတဲ့ဆိုတဲ့သတင်းနဲ့ ABS DF မြောက်ပိုင်းအရေးကိစ္စနဲ့ပတ်သက်တဲ့အစီရင်ခံစာကိုမေလမှာထုတ်ပြန်ပေးသွားဖို့ရှိရဲဆိုတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါ
ဒီရင်သတင်းအနေနဲ့ပထမအဆုံးတင်ဆက်ပေးမယ့်သတင်းကတော့မျော်လင့်ချက်တွေကိုကောင်းထက်ဖော်ရမှာကိုအားကိုကိုရမယ်လို့ဒေါအောင်ဆန်းစုကြည်ကလွတ်လပ်ရေးနေမိန်ကုန်းမှာထည့်သွင်းပြောကြားသွားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။60နှစ်မြောက်လွတ်လပ်ရေးနေ့လမ်းတင်ခမ်းနားကိုနေပြည်တော်ရှိမြို့တော်ခမ်းမမှာဒီနေ့မနက်ပိုင်းကကျင်းပပြုလုပ်ခဲ့တာမှာနိုင်ငံတော်သမ္မတကတာဝ
တတိယအရွယ်ကာလဖြစ်ပေမယ့်မြန်မာနိုင်ငံမှာတော့ပထမအရွယ်ကာလအတွင်းထဲမှာသာရှိသေးတယ်လို့ပြောကြခဲ့ပါတယ်။ဒါအပြင်ပြည်သူတွေဟာမျှော်လင့်ချက်တွေရှိနေကြပြီးမျှော်လင့်ချက်တွေကိုကောင်းထည်ဖော်တဲ့အခါမှာတော့ကိုအားကိုကိုပြုလို့ရမယ်လို့လည်းသူမကထည့်သွင်းပြောကြားသွားခဲ့ပါတယ်။ လူလာပိုင်းလာလို့တော့ပါမယ်လူကြီးပိုင်းရောက်သွားပြီတတိယအရွယ်ရောက်သွားပြီကျမတို့နိုင်ငံဟာတတိယအရွယ်ရောက်သွားပြီပထမအရွယ်ရဲ့အဖထမအရွယ်အတွင်းမှာစွမ်းဆောင်နိုင်တဲ့ဈေးနဲ့ကိစ္စတွေစွမ်းဆောင်နိုင်ခဲ့ရတာဆိုတော့ကျွန်တော်တို့ပြန်ပြီးမြန်မာဖြစ်ပါတယ်အခြေခံအဖြစ်ကျမတို့ပထမအရွယ်လို့နိုင်ငံတကာကတောင်းပါမယ်ဆိုလို့ရှိရင်ပထမအရွယ်ရဲ့တာဝန်နဲ့ပထမအရွယ်မှာဖြစ်တဲ့
ที่ลุลายยี่นี่ฮะยามานายงานลุลายยี่จูบแบบมูตะไม้มาเจี๊ยบอะไรในทุนเนี่ยพี่เจ๊ด้วยนายงานตะวันลงมาลุลายยี่นี่เทียมแค่นาเรโกจิมบากิจาราพี่ป่าเลยลุลายยี่นี่แค่นามาตำรากาเปย์โบเรตตะวันลงมาทางกูยาลิเซชิคุเนเซนวายลี่ยี่นี่ฮะยามานายงานนี่เนี่ยตั้งแต่บาดาเรียเล่าการลุมยาวปีลุลายเดชโชว์ชาอนาบายนายงานพี่เคเรด้วยที่ลุพี่พ่อโบอัตบ่าวมีอาสวาเล่เล่สาวเมียเคียราพี่ตาจังลุลายยี่ทาวราตีดังไข่เมียโบตั้งนับปีดูมีมาจังวันสี่เดือนป้าสีบาร์เลยလွတ်လပ်ရေးနေ့အခါသမယမှာနေရာဒေသအလိုက်လွတ်လပ်ရေးနေ့ပျော်ဝဲရှင်မွဲတွေကိုပြုလုပ်ကျမခဲ့တာမှာပျော်ရွှင်စရာအကစားပြိုင်ပွဲတွေကိုလည်းရက်ွက်အများအပြားမှာကျင်းပခဲ့ကြပါတယ်အဲ့ဒီလိုပြိုင်ပွဲတွေမှာအရွယ်ဆုံးပါဝင်ဆွေးနွေးခဲ့ကြတာလည်းဖြစ်ပါတယ်လက်ရှိမှာအစိုးရအနေနဲ့ပြုပြင်ပြောင်းလဲမှုများကိုပြုလုပ်လျက်ရှိရာမှာအမျိုးသားပြန်လည်တင်မြှင့်ရေးတိုင်းရင်းသားစီလုံးညီညွတ်ရေးကိစ္စရပ်များကိုပါဝင်ပတ်သက်သူအားလုံးကအခုထပ်ပို့ပြီးရောဆောင်ရွက်သွားကြရမှာပဲဖြစ်ပါတယ်။ဒါအပြင်ဒီနေ့ရဲ့လွတ်လပ်ရေးနေ့ညသာစာပွဲကိုနေပြီးတော့နိုင်ငံတော်သမ္မတအိမ်တော်မှာပြုလုပ်မှာဖြစ်ပြီးအဲ့ဒီအခမ်းအနားကိုတက်ရောက်ဖို့အတွက်နိုင်ငံရေးပါတီဥက္ကဋ္ဌတွေကိုလည်းသမ္မတကဖိတ်ကြားထားတယ်လို့သိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ ABSDF မြောက်ပိုင်းရေးကိစ္စနဲ့ပတ်သက်တဲ့အစီရင်ခံစာကိုမေလအတွင်းထုတ်ပြန်ပေးသွားဖွယ်ရှိရဲဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ABSDF ရဲ့မြောက်ပိုင်းအရေးကိစ္စနဲ့ပတ်သက်တဲ့အစီရင်ခံစာတစ်စောင်ကိုဒီနှစ်မေလမှာထုတ်ပြန်ပေးသွားမှာဖြစ်တယ်လို့ ABSDF အဖွဲ့ရဲ့ထွေထွေတွင်းရင်းမှုကဇန်နဝါရီလ3ရက်နေ့ကမြမငိမ့်ငိမ့်အစံနာမှာပြုလုပ်ခဲ့တဲ့သတင်းစာဆင်လင်းပွဲမှာပြောကြားသွားခဲ့ပါတယ်။ပါချောင်းဒေသမှာဖြစ်ပွားခဲ့တဲ့ ABSDF တပ်သားချင်းစစ်ထောက်လှမ်းရေးလို့တတ်မှတ်ကတပ်ဖြတ်ခဲ့တဲ့ဖြစ်ရပ်တွေအပေါ်အရေးယူနိုင်ဖို့တောင်းဆိုမှုတွေဟာနှစ်ပေါင်း20ကျော်မှာပြန်လည်ဖြစ်ပေါ်လာခဲ့ရာဖြစ်ပါတယ်။ဒီမှာပေါ်ပေါ်လေးနဲ့ဖြစ်မှာပေါ်ပေါ်လေးအများပြားတာပေါ်The concept of the Lalisa, the Sari Police, how they are. Anyway, the Roya Trevor, if you remove the song, you are moving with the moon, that is the Manao and the song of the Yamaha. Emma, the road to the HLP is no market. This is my family, Hitari, Mahogunya, Aru, settled to the Rosari song of the Yamaha. The Roya in there, any function for the last one, and I guess she will be coming back. Any function, yes.ဆောင်ရွက်မှုတွေကစတင်ဆောင်ရွက်နေပါပြီ။ကျွန်တော်ဒီဒေါက်မန့်ပြင်မှာပါဝင်ခဲ့တဲ့ရုပ်ပုံများအားလုံးနဲ့လည်းဒီပြဆက်ဆံမှုတွေကိုကျွန်တော်တို့စတင်ဆောင်ရွက်နေပါပြီ။အဲဒီနဲ့ဆက်တဲ့လို့ကျွန်တော်တို့ဒီလာမဲ့2023ခုနှစ်မေလကျွန်တော်တို့အစည်းအဝေးကစောင့်ထုတ်ပြန်ဖို့အတွက်ကျွန်တော်တို့ပြင်ဆင်နေပါတယ်။လက်ရှိမှာတော့အစိုးရအဖွဲ့နဲ့ ABSDF အဖွဲ့ဟာငြိမ်းချမ်းရေးဆွေးနွေးမှုကိုနိုဝင်ဘာ9ရက်နေ့ကပြုလုပ်ခဲ့မှုပါတယ်။ABSDF ဟာ1988အရေးခင်းကာလမှာပါဝင်ခဲ့ကြတဲ့ကျောင်းသားအများစုပါဝင်ဖွဲ့စည်းခဲ့တဲ့လက်နက်ကိုင်တပ်ဖွဲ့ဖြစ်ပြီး
ABSDF မြောက်ပိုင်းမှာဖြစ်ပွားခဲ့တဲ့တပ်ဖွဲ့ဝင်ကြောင်းသားအချို့ရက်ဆက်စွာတပ်ဖြတ်ခံရမှုနဲ့ပတ်သက်ပြီးမကြာမီကဝေဖန်မှုအများပြားထွက်ပေါ်ခဲ့ပေမဲ့တည်တာတဲ့ဖြစ်ရှင်းဆောင်ရွက်မှုကိုမတွေ့ရှိရသေးတာပဲဖြစ်ပါတယ်။ Coca-Cola Pinya Beverages Myanmar Limited Amine, Shout Habiro, Attendant Pyo Yamaka Apin, Yedan Goba Tolo Yangsa Ma Pite Lu Tia Bare, MIC Nine, Quimbu May Tata Piyama, A Yama Bare, Attendant Pyo Yamaka Rine, Attento Botare Yedan Burigo, Tolo Yangsa Zene, Yangsa Zen Longani, a drag Quimbu Begate Apia Bare, Sayon Di Sam Muguro, Line Daya Samuzon Toma, Tita Ma Pite Lu Tia Bare, Tabin, Tao Chen, New Shang Lam Male, Sayon Di Tita Melule, the Rinyashi Bare. Coca-Cola, Pinya Beverages, Myanmar Limited Gani, Sayon Titan Yinimun and Muma, Piatan Tabi Pite, Nanganza Yinimun and Mu Ubri, a Yamun and Mapipi, Yinimun and Webamanago, Popatazim Shide Bulu Diabare. Kabapio is Eguema, a Pian Pinere, Coca-Cola, Ne Pepsi Toye Comni Reha, a Soya de la Tema, Myanmar and Malayanun and Muri, Satin Kepi Pipare. Pepsi Company Aro, Beerin Company to Kupiete, Gapdale Hypermat, Premier Coffee Ditown Dupiete, Diamond Star Company Ne Adu, Beerin Masayon Ditown Zem Shibene, Tinduim Tambu Yang Samureo, Bulo Lia Shielo, the Nyashi Vashin. Selected Sabi Medre Aro, Natasanakuni de Neloma, Gentai Muzan Tisondu, Tiatase or Tishigere, so at the Deno, Tinsabi Mapipare. Marada Bohoye, the Nintopian Zaya, Marada Bohoye, Tizamu Amashi Yenayani. ရင်တိုင်းမှုကြောင့်ပြီးခဲ့တဲ့2019ခုနှစ်တစ်နှစ်ပတ်လုံးမှာတေဆုံးသူပေါင်း136ဦးထိရှိခဲ့တယ်လို့သိရပါတယ်ရှင်။ဒီလိုတေဆုံးခဲ့မှုဟာမြို့ရင်းပြေးဆွဲပေးနေတဲ့ခရီးသည်တင်ရင်လိုင်းတွေရင်တိုင်းမှုကြောင့်6ဦးအထိတေဆုံးမှုရှိခဲ့တာဖြစ်ပါတယ်။ဒါအပြင်မြို့ရင်းပြေးဆွဲနေတဲ့ခရီးသည်တင်ရင်လိုင်းတွေကမထာတာမြို့ရင်းကပြေးဆွဲပေးနေတဲ့ရင်လိုင်းမှာရင်တိုင်းမှုကြောင့် 26ဦးဖြစ်ပွားခဲ့ပြီးတရားရရှိသူကတော့986ဦးရှိခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့2019ခုနှစ်မှာတော့ရင်လိုင်းတွေရဲ့ရင်တိုင်းမှုကြောင့်တိတ်ဆုံးသူ68ဦးသာရှိခဲ့ပြီး2019ခုနှစ်မှာတော့တရား12ဦးအထိမြင့်တက်လာတာကိုတွေ့ရပါတယ်။ရန်ကုန်မြို့ရင်းမှာမထာတာအပါအဝင်ခရီးသည်ရင်လိုင်းမောင်းများစွာကိုပြေးဆွဲလျက်ရှိနေပြီးနေ့စဉ်ခရီးသည်ဦးရေတန်ကန်တန်ထက်ကိုပို့ဆောင်ပြေးဆွဲပေးနေရဖြစ